Maybelline Hyper Glow Mascara True Radiant J Volumizing Formula နဲ့အသက်လွန်နိုင်ကြကောင်းမှုထင်ရပြီးရင်းဝစွာနဲ့အပူဓာန်ချွေဆွဆွမှုနဲ့မျိုးရည်အောင်အန်တီနိုင်နေအမြဲတမ်းကောက်တက်နေမယ်ပုံမပြတ်ဘူး Maybelline Hyper Glow Mascara Only from Maybelline New York ရှိမှမရှိကြတာကိုရင်းငယ်ငယ်တော့ဗလန်တိုင်းနေ့မှမရှိတာအဲ့လိုဘယ်လိုခေါမလဲကိုသက်30ကျော်လောက်မှလာမသိဘူးဗလာတိုင်းတည်းအဲ့လိုမျိုးပေါ်လာတာလေအဲ့တော့အရွယ်ကောင်းတော့မရှိခဲ့ဘူးအိုးမပဲရှိတော့မမြင်ဘူးမကြည့်ဘူးအားကြမှာစိုးလို့ဒါတော့ကိုယ်စိတ်နဲ့ပဲအများကြီးဆိုင်ပါတယ်ဟိုဘယ်လိုခေါမလဲမသွားသင့်ဘူးလို့ဘသူပဲပြောပြောလေကိုသွားချင်မှဖြစ်တာလေအသွားသင့်ပါတယ်လို့ပြောပေမဲ့လည်းသွားချင်မှသွားမှာပေါ့အဲ့တော့အားလုံးကကိုယ်ပေါ်မှာပဲမူတည်တယ်စိုးတာလည်းကိုယ်ပဲလှုပ်တာပဲကောင်းတာလည်းကိုယ်ပဲလှုပ်တာပဲအဲ့တော့စိုးအောင်ပတ်ဝန်းကျင်ကလည်းတိုက်တွန်းလို့မရအောင်ကောင်းအောင်ပတ်ဝန်းကျင်ကလည်းဆွဲလို့မရအောင်အဲ့တော့ဟိုခုနေရမသွားပါနဲ့ဒီနေရမသွားပါနဲ့ဆိုတော့အမတို့ငယ်ငယ်တုန်းကလည်းအမတို့ဖေမေတွေကပြောတာပဲကြီးစားထားတဲ့အချိန်မှာဟဲ့ဟိုကောင်းလေးကြီးလိုက်မသွားအောင်နော်အဲပန်းညာမသွားအောင်နော်အဲဘယ်မသွားအောင်နော်လူရှိတဲ့နေရာမသွားအောင်နော်အဲအဲ့လိုမျိုးပြောတာပဲဒါမှမဟုတ်ကိုယ်ကသွားကျင်တဲ့ခါကျသွားတာပဲလीအဲ့တော့ဘယ်လိုပြောမလဲဘသူမှကောင်းတယ်ဆိုတဲ့ဆိုတာကိုပြောပြလို့မရအောင်အားလုံးကကိုယ်စိတ်နဲ့ကိုယ်ကိုယ်ကြီးပဲအဲပြောပြလို့နာခံတယ်ဆိုရင်တော့တမျိုးပေါ့နော်ခုနလိုအမားတို့တောင်မှမနာခံခဲ့ဘူးလေတဲ့မလားအပန်းညံမသွားနဲ့ဆိုရီးစားကပန်းညံမသွားလို့ပဲသွားမလဲအဲ့ဒီခေတုံကတော့နော်ပန်းညံမှာပဲသွားစကားပြောရတာဟိုဟိုဒီလိုတက်ခိုကန်းနေပါလေမရှိဘူးလေဆိုတော့ပန်းညံမဲသွားစကားပြောရတာပေါ့ထားတယ်လေကြရင်အလုလာကြိုပေါ့နော်အလုလာကြိုကားလေးနဲ့ပတ်မအောင်ပြီးတော့ဟိုအိမ်မပြရပြန်မရောက်မရှိကားစုလေကိုကားပတ်မအောင်ပြီးတော့စကားပြောရတာပေါ့နော်ဒါပဲရှိတာဆိုတော့လေအဲ့လိုမျိုးပေါ့လေသူသူများတွေကဘလောက်ပြောပြောမလုပ်ပါနဲ့လို့ပြောပေမဲ့လေအားလုံးကကိုယ်စိတ်နဲ့ကိုယ်ကိုပဲလို့အမခံယူတယ်ဟာရမ်းကြိုက်တာပေါ့အမရိုရာရမ်းကြိုက်တယ်ဒါပေမဲ့လေဘယ်သူမှမရိုဘူးမချုံဘူးပါဘူးโอ้ได้แม่เลยบลูคอมเลยอม่าบัวมาอะหลุมัดมัดตาตาเลยตะคูတော့ရှိပါတယ်ပြန်တော့မပြောချင်တော့အမရိုရာကြိုက်တယ်အဲ့တော့မရိုတော့လေဟာဒီလိုနေမျိုးရောက်ရဲ့အရန်စိတ်တူရမယ်ဟာပျံသတိရသူများလို့ပြောတာတော့မဟုတ်အဲ့လေပြီးသွားပါပြီတက်ကကြီးလာပြီဆိုတော့လေအတခါတလေတော့လေအုံနောက်နဲ့တွေးတာပေါ့နော်အုံနောက်နဲ့တွေးတဲ့အမရဲ့တယောက်တည်းခံယူချက်ပေါ့နော်အုံနောက်နဲ့တွေးတိုင်းလဲအချက်မပါလာရင်ဘာမှမဖြစ်ဘူးအမအုံနောက်နဲ့တွေးပြီးတော့အိမ်အောင်ပြုတ်ခဲ့ဘူးတယ်ဒါပေမဲ့အချက်မပါလာတဲ့အတွက်ဘာမှအကြာကြီးမခံခဲ့ဘူးပေါ့နော်အဲ့တော့အုံနောက်နဲ့လဲတရဝက်ပါမယ်အဲဖြစ်နိုင်တော့အချက်ကတော့များများပါမှာပေါ့နော်အချက်က80လောက်ပါပြီးအုံနောက်က30လောက်ပါရင်တော့ဒီအိမ်တော်ကြီးကအဆင်ပြေမယ်လို့ထင်တာပဲချစ်နေမှလည်းဖြစ်မှာဟုတ်အရာချစ်နေမှလည်းတန်ကြီးခံနိုင်မှလေအာချစ်နေမှလည်းလှုပ်ပေးခြင်းမှာပေါ့သိရမလားချစ်နေမှလည်းပြူးစုခြင်းပဲလေမချစ်ဘဲနဲ့တော့အလကားနေလကားပင်ပန်းနေပြီးထင်မှာပေါ့ကိုယ်လာခိုင်းနေတယ်ဆိုရင်အဲ့လိုမျိုးပေါ့အမရဲ့မာတာအမတယောက်တည်းအတွက်ပါအာတယောက်တစ်ဖက်နေတော့ပဲအလုံးမှလည်းပင်ပန်းမှာလည်းခုနပြောသလိုပေါ့လာခိုင်းနေမှာပေါ့ဟိုကလေးလှုပ်ပေးပါအောင်ဒီကလေးလှုပ်ပေးပါအောင်ဆိုရင်အဲ့ဒါလည်းမလုံနိုင်တော့ပါဘူးညီမရဲ့တယောက်တည်းနေတာကလည်းဘလိုခေါ်မလဲ1969ဆိုဆယ်နှစ်ကျော်ကျော်လောက်ဖြစ်သွားပြီလေ1015နှစ်လောက်ဖြစ်သွားပြီဆိုတော့တယောက်ထဲနေတဲ့ဟာကိုနေသားကြွားရင်အာဘေးနားမှာတရားရောက်ရှိနေတော့နည်းနည်းစိတ်ကျဉ်းကျပ်သလိုခံစားရတယ်အဲ့လိုမျိုးပေါ့အိမ်တော်တစ်ခုကထီထိုးသလိုပဲလေပျော်စရာကောင်းတဲ့အိမ်တော်ရဲ့လည်းရှိပါတယ်အများကြီးအဲအစင်မပြေတဲ့အိမ်တော်ကြီးလည်းအများကြီးရှိတယ်ပေါ့နော်အော်အဲ့တော့ဟိုဘယ်လိုခေါ်မလဲစွန်စားခြင်းနဲ့ဆိုရင်တော့နည်းနည်းပြုတ်ကြည့်ပေါ့နောင်တရလားဆိုတော့အိမ်တော်ပြုတ်တာတော့နောင်တမရပါဘူးဒါပေမဲ့လူတယောက်ရဲ့အကြောင်းကိုမသိလဲမသိဘဲနဲ့ပေါ့နော်ခြေနေကိုမသိဘဲနဲ့ဟောတယောက်တယောက်မလေ့လာဘဲနဲ့အိမ်တော်ပြုတ်လိုက်တဲ့အတွက်တော့နောင်တရတယ်